mingla ba tan lwin khat tadin thana ga chou so ba de aku ta ba atwe ma do covid 19 ne patat bi myama naingan ye niya a nan a pya ga a chaung ya re ko radio tadin a ni ne tin sat pe ni da ba di ni ma do covid kala atwin ga lu khwin yi ne khwa cha sat san mu re a chaung go ni mya chin myama ye a mu saung director ဥအောင်မျိုးမင်းကိုဆက်သွယ်မင်းမြတ်တင်ဆက်ထားတာကိုနားဆင်ရမှာပါမင်္ဂလာပါဆရာကျမကတလင်ခက်မီဒီယာကသတင်းတော်ဝေဒစီအောင်ပါအခုလို COVID-19 ကာလမှာပေါ့နော်ဖုန်းနဲ့အင်တာဗျူးခွင့်ပေးတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်အရင်ဆုံးပေါ့နော်ဆရာရဲ့နာမည်နဲ့တာဝန်ယူထားတဲ့အပိုင်းလေးမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်နာမည်အောင်မျိုးမင်းပါညီမြချင်းမြန်မာရဲ့အမှုဆောင်ဒါရိုက်တာဖြစ်ပါတယ်အခုလို COVID-19 ကာလမှာဒီကွာရန်တင်းဝင်နေရတဲ့သူတွေနဲ့သူတို့ကိုပြုစုစောင့်ရှောက်နေရတဲ့ကျန်းမာရေးဝန်ထမ်းတွေ volunteer တွေကိုဒီအဆောင်အနေနဲ့သူတို့နေထိုင်တဲ့နေရာတွေကလက်မခံတာတွေကြုံနေရရပေါ့နော်အဲ့ဒီအပေါ်မှာဆရာရဲ့အမြင်လေးပြောပြပေးပါအောင်ရှင်ဟုတ်ဒီလိုမျိုးကျွန်တော်တို့ဒီ quarantine center ဝင်နေသူတို့အဲ့ဒီမှာလုပ်တဲ့ volunteer အပါအဝင်ဆေးဝန်ထမ်းတွေကိုလက်ရွာအတွင်းမှာခွဲခြားဆက်ဆံမှုနေရတဲ့အကြောင်းရင်းကျွန်တော်ကြည့်တဲ့အခါမှာပထမအဆုံးကတင်းမှာမိဒီလေရရှိနေတဲ့ခြေကနေစပြီးလို့ထင်ပါတယ်ဘာကြောင့်လဲဆိုတော့ဒီယောဂပိုးစတွေ့ရုံကတကယ်လူတွေကဒါကအရင်ကုဆက်ဉာဏ်နဲ့ယောဂဖြစ်တယ်သူကအခုချိန်ကြီးကုလို့မရသေးဘူးဆိုရဲအကြောက်တရားနဲ့စအဲ့တော့ဒီယောဂကိုကြောက်တဲ့အချက်ကြောင့်မလို့လူတွေမှာပါဖြစ်လာတယ်ဆိုတော့ယောဂပိုးတည်ဆောင်နိုင်တဲ့သူကိုကြောက်တဲ့စိတ်ကပထမဆုံးစတာကြီးမှာဝင်သွားတယ်အဲ့တော့အဲ့လိုလူတွေကိုကြောက်ရင်းနဲ့ပါဖြစ်လာလဲဆိုတော့အဲ့ဒီလူတွေမှာဒါရီများရှိမလားဆိုတော့တန်တရားတွေကျွန်တော်တို့ဖြစ်လာတယ်အဲ့ဒီနောက်ပိုင်းမှာဒီခုနပြောတဲ့ခွဲခြားဆက်ဆံဖြစ်လာတာပါဒီအိမ်ကြီးကနေမငှားတော့တဲ့ကိစ္စရက်ွက်ထဲကိုပြန်မလာခိုင်းတဲ့ကိစ္စပြီးလို့ရှိရင်သူတို့နဲ့ပတ်သက်ပြီးတော့ပုံမူပြီးတော့စိုးရတဲ့တည်င်းကြီးဖြန့်ဝေရဲ့အစင်အဲ့လောက်ကြီးအစင်လိုက်အစင်လိုက်ဖြစ်သွားတာတွေ့ရပါတယ်အဲ့တော့ဆက်စားချင်းကျွန်တော်ပြောချင်တဲ့တစ်ခုကတော့ယောဂါကိုယောဂါလို့မြင်ပြီးတော့ဒီယောဂါတွေဆယ်ဆောင်နိုင်တဲ့သူတွေယောဂါရှိတဲ့သူတွေကိုကျွန်တော်တို့ကျန်းသူဖြစ်အန်အန်ရဲကောင်ဖြစ်မမြင်ဘူးအတွက်လိုအပ်ပါတယ်ဒီအချက်ကပထမဆုံးကျွန်တော်တို့ဖြစ်နေရသောခွဲခြားဆက်ဆံမှုရဲ့အခြေခံအကြောင်းချက်လို့ပြောချင်ပါတယ်ဗျာဟုတ်ကဲ့ပါဆရာအာဒီလိုအခြေအနေမျိုးတွေကိုဆရာအနေနဲ့လူခွေရေရှူတော်ကကြည့်မယ်ဆိုလို့ရှိရင်ဘယ်လိုသုံးသပ်လို့ရလဲဆိုတာလေးပြောပြပေးပါအောင်ရှင်။ဘလို့အကြောင်းအရာကြောင့်မဖြစ်ဖြစ်လူတယောက်ကိုဖြစ်ဖြစ်လူအုပ်စုတစ်စုကိုဖြစ်ဖြစ်ခုနလိုစီးပွားရေးလူဝေးရေးချေးမှုနဲ့ဒီလိုမျိုးနေတူတူဝပဝန်းကျင်မှာခွဲခြားမှုကလူခွေရေချိုးဖောက်မှုဖြစ်ပါတယ်။အဲဘာကြောင့်လဲဆိုတော့လူခွေရဲ့အကြီးကအခြေခံချက်ကဘတုဘုံမှာဘယ်အကြောင်းအရာကြောင့်မှခွဲခြားဆက်ဆံခြင်းမပြုရဘူးဆိုတာလူခွေရဲ့အခြေခံအကြောင်းချက်ဖြစ်ပါတယ်။အဲတော့ဒီလိုမျိုးခွဲခြားဆက်ဆံမှုကပထမဦးဆုံးကျွန်တော်တို့သူ့ရဲ့အပေါ်မှာခွဲခြားဆက်ဆံမှုကလူခွေချိုးဖောက်မှုဖြစ်တယ်။တစ်ချိန်တည်းမှာလည်းအဲဒီခွဲခြားဆက်ဆံမှုတွေကအကြောင်းနေမှာခွဲခြားဆက်ဆံမှုဆိုလို့ရှိရင်ပညာသင်မှုဆိုင်ရာကိစ္စနောက်တစ်ခါအလုပ်ခွင်မှာခွဲခြားဆက်ဆံတယ်ဆိုရှင်သူ့ရဲ့လုံလုံပိုင်ခွင့်ကိစ္စနောက်ဘာသာရေးလူမှုရေးကိစ္စတွေမှာပါဝင်လို့မရှိဆိုရင်နောက်ထပ်အဲဒီခွဲခြားမှုကြောင့်တခြားသောစိတ်ငင်းစိတ်ငယ်လူခွေချိုးဖောက်မှုတွေထပ်ပြီးဖြစ်နိုင်တယ်ကြောင့်ဒါကအရန်ကိုစိုးရတဲ့လူခွေချိုးဖောက်မှုတစ်ခုလို့ကောက်ချက်ချပါရစေအခုလိုယောဂတစ်ခုခုဖြစ်တိုင်းပါနော်ဒီလူတွေကြားမှာခွဲခြားဆက်ဆံမှုတွေလူခွေရေချိုးဖောက်ခံရမှုတွေမဖြစ်အောင်အပြန်အလှန်ဘယ်လိုထိန်းသိမ်းသင့်ပါသလဲရှင်ပြတော့ဒီလိုမျိုးကိစ္စကယောဂတွေဖြစ်လာတိုင်းယောဂဆန်းတွေဖြစ်လာတိုင်းစုံတွေ့ရတဲ့ပြဿနာတစ်ခုလို့ကြောင့်ပြောနိုင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော် HIV AIDS ဖြစ်တုန်းကဆိုလို့ရှိရင်လေဒီယောဂကကူးစက်တတ်တယ်ဒါကြောင့်မို့အဲ့ဒီလူတွေကိုနော်ကျွန်တော်တို့အန္တရာယ်ကောင်ဖြစ်ယောဂဖို့တည်ဆောင်သူဖြစ်မိသားစုကလက်မခံတာပတ်ဝန်းကျင်ကဝန်းဝန်းကလက်မခံတာဘာကြောင့်လဲဆိုတော့အကြောက်တရားကိုအခြေခံသောသတင်းစကားကလေနော်ယောဂါကိုမကြောက်သေးနဲ့ယောဂါတည်ဆောင်မိတဲ့သူကိုကြောက်တဲ့ဂျုံတဲ့ကိစ္စဖြစ်သွားတာပါအခုလက်ဒီတိုင်းမှာပဲယောဂါဆေးမရှိသေးဘူးနော်ကူးစက်နိုင်နေဆိုရဲအကြောင်းအရာကိုမူတည်ပြီးတော့ဒီယောဂါကိုကာကွယ်လို့ရရသားနဲ့ယောဂါတည်ဆောင်တဲ့သူကိုကြောက်တဲ့အတွက်အဲ့ဒီပါရုံနဲ့အကြောက်တရားကိုမှန်ကန်သောသတင်းပေးပို့မှုနဲ့မှန်ကန်သောသတင်းချက်လက်တွေနဲ့ဒါကိုကျွန်တော်တို့ပြန်ပြီးချေထောက်ကူကအရေးကြီးပါတယ်။နောက်ထပ်တစ်ခုကတော့ကျွန်တော်တို့လူသားဆန်သောစိတ်ထားတွေကျွန်တော်တို့ရည်ကြီးမှုအတိုင်းဝိုင်းမှာရှိဖို့ပါ။အမှန်တော့ရှိပြီးသားပါ။ကျွန်တော်ပါဝင်ခြင်းမှာလူကိုလူလိုဆက်ဆံရမယ်ဆိုတာဘာသာတိုင်းရည်ကြီးမှုတွေမှာဖော်ပြပြီးသား။ဒါပေမဲ့အကြောက်လွန်တာတုံ့နှုတ်ချောက်ချားတာများလွန်အားကြီးတဲ့အတွက်ကြောင့်ဝင်လို့အဲ့ဒီပေါ်မှာတချို့သောလူတွေကိုခွဲခြားမှုတွေမုန်းတီးမှုတွေအာထဲထုတ်မှုတွေဖြစ်လာတယ်။အဲ့တော့လူတွေရဲ့အခြေခံဖြစ်တဲ့စေတနာမြစ်တာထားရမယ်။သူ့ကိုယ်သူကိုကျင်းစာတည်ရင်းစာနာစိတ်ထားရမယ်ဆိုရဲစိတ်ထားတွေကိုလူတိုင်းလူတိုင်းပြန်လည်ပြီးတော့ကျွန်တော်ဝေးထားဖို့လိုအပ်ပါတယ်။နောက်ထပ်တစ်ခုကတော့အဲ့လိုမျိုးလူတွေကိုယ်တိုင်ကလည်းเนาะကျွန်တော်ယောဂါပို့တွေ့တယ်၊တန်တရားရှိတဲ့သူတွေကိုယ်တိုင်ကလည်းတစ်ခါကလည်းပြန်ပြီးတော့သူတို့သိဖို့လိုအပ်ပါတယ်။အဲ့တော့လူတွေကြောက်ရွံ့မှာမုန်းတီးမှာရွှေရှာမှာခွဲကြမှာကြောက်တဲ့အတွက်ပူပေါင်းဆောင်ရွက်မှုရှိတယ်၊ထွက်ပြေးတာတို့၊တင်းရှောင်တာတို့နောက်ကိုယ်ကိုဂရင်းစိတ်တာဖြစ်လို့ရှိရင်
ပုံမှန်ပြီးတော့အမြင်စောင်းသွားနိုင်ပါတယ်ဒါကြောင့်မလို့ဒီလိုမျိုးကုဆက်တယ်ယောဂဘူးတွေ့တယ်ဆိုရဲသူတွေအနေနဲ့ဒီယောဂဘူးကျွန်တော်တို့ကပြန်ပြီးတော့เนาะဒီကွာရန်တင်းလို့ခေါ်တဲ့နေရာမှာထားပြီးတော့ကျန်းမာရေးကောင်းအောင်လုပ်ဆောင်ပြောင်းနိုင်တဲ့အစီအလိုက်ရှိပြီးသားအဲ့တော့ပူးပေါင်းဆောင်ရွက်ပါကိုယ့်ရဲ့ကြောက်ရွံ့မှုကြောင့်မလို့ဒီယောဂကိုကြောက်ရွံ့မကဘူးဒီလိုလူတွေကြောင
ောင်ရွက်ကိုလည်းတစ်ဖက်ကလည်းလိုအပ်တယ်အဲ့နှစ်ခုကိုကျွန်တော်ပြောကြချင်ပါတယ်ဗျနိုင်ငံတစ်နိုင်ငံပုံရိပ်ပါဗောနော်ဒီလူခွင့်ရေးကိုလေးစားတာတွေနိုင်ငံသားချင်းချင်းရိုင်းပင်းကူညီတာတွေကဘလို့အရေးပါလဲဆိုတာပြောပြပေးပါဦးဆရာအခုကျွန်တော်တို့တိုင်းပြည်မှာအရန်လူတွေကျွန်တော်ချီးကျူးတဲ့ကိစ္စကဆင်းရဲတဲ့တိုင်းပြည်ဖြစ်မယ်လူတိုင်းကတရားတရားအရန်ကြီးမာတာတွေ့ရတယ်เนาะကျွန်တော်တို့မရှိတဲ့လူချင်းချင်းတယောက်တည်းကူညီကြတဲ့စိတ်ဓာတ်ဒုက္ခရောက်တဲ့သူတွေကိုစေတနာဝန်ထမ်းနဲ့เนาะကျွန်တော်တို့လှုပ်ဆောင်နေတဲ့ကိစ္စအဲ့ဒါကျွန်တော်တို့မြန်မာနိုင်ငံကကမ္ဘာလယ်မှာဂုဏ်ယူစရာပါပြန်တဲ့နိုင်ငံတွေမှာဒီလောက်အားမရှိဘူးเนาะဒါပေမဲ့အဲ့ဒီဂုဏ်ယူမှုတွေကိုစေတနာဝန်ထမ်းနဲ့အများတဲ့ကူညီတဲ့စိတ်ဓာတ်တစ်ခုကိုမြန်မာတွေကခွဲခြားတတ်ပါလားမုန်းတီးမှုကိုအခြေခံပြီးတော့လှုပ်ဆောင်တတ်ပါလားဆိုရဲအမြင်မျိုးနဲ့ဖုံးလန်းသွားပြီးနာမည်ဆိုးမှရန်ဆိုးရင်ပါလေအဲတော့ကျွန်တော်တို့မြန်မာနိုင်ငံကစေတနာတရားထက်တန်နေဒါကမြစ်တာတရားထွန်းကားတဲ့နိုင်ငံဆိုတော့လူတွေကနေကဘာနေအားလုံးကနေလက်ခံနိုင်ဖို့အတွက်ခွဲခြားဆက်ဆံမှုစိတ်သက်တွေကိုကျွန်တော်တို့အမြင်လုံးတားဆီးပေးပါနောက်တစ်ခါတူးပေါ်မှာယောဂကြောင့်ဖြစ်စေဘာသာကြောင့်ဖြစ်စေလူမျိုးကြောင့်ဖြစ်စေမုန်းတီးမှုတွေကိုတားဆီးပြီးတော့မြန်မာလူမျိုးတွေကရင်းချမ်းရေးကိုရှေ့ရှုပြီးတော့ကိုချင်းစာတရားကိုဦးစားပေးတော့လူမျိုးဖြစ်တယ်ဆိုတော့အရာမျိုးနဲ့ကဘာမှထင်ရှားအောင်ကဘာကပြည်အောင်လှုပ်ဆောင်နေချင်ပါတယ်။ဟုတ်ကဲ့ပါဆရာဒီလက်ရှိကိုဗစ်ကာလမှာပေါ့နော်မြင်တွေ့နေရတဲ့လူမှုကွန်ရက်ကအငင်းပွားပွဲရတယ်ဒီခွဲခြားဆက်ဆံခံရတာတွေနဲ့ပတ်သက်ပြီးဆရာအနေနဲ့ဖြည့်ဆွတ်ပြောချင်တာဗာများရှိပါတယ်ရှင်။ဟုတ်ဒီခွဲခြားမှုကိုကျွန်တော်တို့ခံရတဲ့အချိန်မှာသူတို့မှာပထမဦးဆုံးကတော့စိတ်ပိုင်းဆိုင်ရာခံစားမှုပါ။ဒီစိတ်ပိုင်းဆိုင်ရာခံစားမှုကငါတို့ကိုအဖြစ်တန်ဖြစ်လူငင်ကြတယ်ငါတို့ရာဇဝဲကောက်ပြင်ငင်ကြတယ်ဆိုတော့အရာဖြစ်တဲ့ကြောင့်မလို့တစ်ခါကလည်းသူတို့အနေနဲ့သူတို့ရဲ့ယောဂါကြီးကူးဆက်နေတာ positive ဖြစ်နေတာကိုလူပြည်မှာကြောက်ကြတယ်အဲ့တော့တစ်ခါမှလည်းအဲ့လိုမျိုးကြောက်တဲ့အတွက်ကြောင့်မလို့နော်ကြောက်စိတ်ကပါဖြစ်တယ်ခြားပြည်သူလူထုကလည်းအမြင်ပြင်းနေတယ်အဲ့တော့ benefit စလုံးမှာကြောက်ရွံ့မှုကိုကျွန်တော်တို့တွေ့နေရတယ်အဲ့ဒီကြောက်ရွံ့မှုတစ်ခုကိုချေဖြောက်မှုအတွက်ကတော့တစ်ခါကလည်းသူတို့ကိုယောဂါပိုးရှိတဲ့သူတွေကိုတိမ်မဲ့လူတို့နော်ငါပြောလို့ရှိရင်ကျားသွေးကောက်အလောင်းမြင်တယ်လို့တစ်ခါကလည်းဒီလိုမျိုးတာဖြစ်နေတဲ့သူတွေကလည်းငါတို့တွေကပူပေါင်းဆောင်ရွက်ခြင်းအဖြစ်ဒီယောဂါကိုမပြတ်အောင်ငါတို့လှုပ်ဆောင်နိုင်ပါတယ်ဆိုတော့အိထာမျိုးနှုံးနှစ်ဖက်လှုပ်ဆောင်မှုလိုအပ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အခုဆိုလို့ရှိရင်ဘာတွေဖြစ်လဲဆိုတော့ကျွန်တော်တိုင်ပြည်မှာဆိုရှယ်မီဒီယာကိုအများဆုံးနေကြအသုံးတဲ့အခါမှာဘာဖြစ်လဲဆိုတော့တခုဆိုလို့ရှိရင်လူတွေကကိုယ်ဖုန်းလေးနဲ့ဓာတ်ပုံရိုက်ချင်ကြတယ်နောက်တစ်ခုကတော့ကျွန်တော်တို့အခုချိန်မှာလူတိုင်းကဆိုရှယ်မီဒီယာလူတိုင်းက news maker တည်င်းတွေလုပ်တဲ့လူဖြစ်တယ်အဲ့တော့ဒီလိုမျိုးကိစ္စတွေမှာကျွန်တော်တို့ဥပမာယောဂပိုးတွေ့တဲ့သူကိုသွားပြီးတော့ခေါ်ဆောင်တဲ့နေရာမျိုးမှာအကုန်လုံးဓာတ်ပုံဝိုင်းရိုက်ကြတယ်။အဲ့တော့အဲ့ဒီလူရဲ့ဂုဏ်သိက္ခာလည်းကျွန်တော်သိဖို့မထိခိုက်အောင်ဒီဓာတ်ပုံတွေကိုကျွန်တော်တို့ social media မှာတင်ဖို့အဲ့ဒါလည်းတောင်းဆိုခြင်းနဲ့နောက်တစ်ခုကတော့တင်တဲ့အခါမှာလည်းအောက်ကဒီလူတွေကယောဂပိုးဖြစ်တယ်သူတို့တွေကနော်အန္တရာယ်ဖြစ်တယ်သူတို့ရှောင်ရရှားကြဆိုတဲ့အမုန်းတရားပါတဲ့ဒေသချက်တွေကြောင့်ကိုယ်ရင်ထဲမှာရှိသောအမုန်းတရားကအမုန်းစကားတွေကြောင့်ထပ်ပြီးတော့တခြားလူတွေရောက်သွားတယ်။အဲ့တော့အမုန်းကြီးတွေပွားလာတယ်။အဲ့ဒီကြောင့်မလို့ကိုကနေစပြီးတော့မုန်းတီးမှုတွေခွဲခြားဆန္ဒနဲ့စိတ်ကိုကုကွဲနေစပြီးတော့တားပါ။တခြားသူတွေကနေဒီရောက်သွားမှုတွေလည်းကိုကမလုဆောင်ပြီးဖို့အတွက်မဖြန့်ဖို့အတွက်ဒါတွေကိုလည်းကျွန်တော်တိုက်တွန်းလိုပါတယ်ဗျ။ဟုတ်ကဲ့ပါဆရာအခုလိုမျိုးဒီတန်လွင်ခတ်မီဒီယာကတဆင့်တရင်စကားမျှဝေပေးတဲ့ဆရာကိုကျေးဇူးအများကြီးတင်ပါတယ်ရှင်။တန်လွင်ခတ်ကနေ့စဉ်တင်ဆက်ပေးနေတဲ့ရေဒီယိုသတင်းတွေကိုနားဆင်ပေးတာအထူးကျေးဇူးတင်ပါတယ်ဒီသတင်းတွေကိုတန်လွင်ခက်ရဲ့ Facebook page ကနေနားဆင်နိုင်သလို SoundCloud ကနေလည်းပြန်လည်နားဆင်နိုင်ပါတယ် COVID-19 နဲ့ပတ်သက်ပြီးဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုနှိမ့်ဆင်လက်မလို့ရအောင်တန်လွင်ခက်ရဲ့ Radio ကိုနားဆင်ပေးဖို့ဖိတ်ခေါ်အပ်ပါတယ်အားလုံးကိုစိတ်နှပြကျန်းမာချမ်းသာကြပါစေလို့တန်လွင်ခက်ကဆုတောင်းပေးအပ်ပါတယ်ရှင်